ฮัลโหลอาลังแม่เมงลาบาทีนี้รอจะต้าสีเปลี่ยนให้เนี่ยยันไล่ผัดปีรอมาซ่าราจาวีဖြစ်တယ်อုံးทมิ้นปูปูเลียวตะยัดฉินตกคลีเนี่ยไอ้มาอล่วยตะกูฉับปีรอซ่ามาเว้ဖြစ်ပါတယ်อืมเนี่ยอย่าดากว่าแชร์เว้ยบ่เนาะแกအရင်ဆုံးจัตตาสีเปลี่ยนเฉพาะตัวก็တော့ตัดสินปิตาจัตตาแล้วโจสิกก็จင်းจัตตุนอยู่จัตตุนนี่ท่องท่าอะไรโอแท้ไปมั้ยพี่เห็นเนาะอนุมုံนี่แท้ไปบามั้ยสนุมုံแท้ไปบามั้ยยาตาตัวก็တော့มาปามาผิดปอนเนาะดีลีลีจัตตาอยาตาหิ้งขันมုံนี่โต้งมั้ยปอนเนาะตูอ่ะอะคู่หลูမျိုးปอนเนาะอยาตาหนับပြီးတော့จ่ารอแน่ท่าไล่มั้ยဆိုလို့ရှင်ยังอยาตาชิชิซ้าလို့ရပါတယ်แกถ้าတော့อาလုံးหนั่นตัวอ๋อปอนเนาะเตชาลีแหน่ပြီးတော့จ่ารออยาตาหนับท่าไปไล่ปามั้ยအောင်ထမင်းချက်ဖို့အတွက်ကိုတော့ပုံမှန်ချက်တလို့စံနေကိုစားတစွန်းထည့်မယ်ပြီးသွားရင်တော့ဒါတကြားပေါ့နော်တကြားကတော့ကျဆင်းနှစ်စွန်းလောက်ထည့်ပေးပါတယ်ပြီးရင်အခုလိုမျိုးဇွန်ကြီးနဲ့ပေါ့နော်စီထည့်ပေးတယ်ပြီးရင်အုံးတို့ထည့်ပေးပါတယ်ချက်တုံဦးလေးတွေပါထည့်ပေးလိုက်တော့ပိုးပြီးတော့စားကောင်းတာပေါ့နော်ပြီးရင်တော့အားလုံးနဲ့တော့အမွှေးပြီးတော့ကြတော့ကျဆတို့ပောင်းအုံးလေးနဲ့တဲထားပေးလိုက်ပါမယ်ကျက်သားစားချက်ဖို့အတွက်ကိုတော့ဒဲဲကိုလီလီကျက်သားမုံနဲ့နေပြီးအရသာသွန်းထားတဲ့ကျက်သားကိုထည့်ပေးပါမယ်ပြီးရင်တော့စီနဲငယ်ထည့်ပေးပါမယ်ပြီးရင်ကျွန်တော်တို့ဒါကတော့လုံရည်လေးပေါ့နော်ထည့်ပေးလိုက်ပါမယ်ပြီးသွားရင်တော့ကျွန်တော်တို့လုံရည်ခန်းလာသည့်အထည်ကိုတဲပေးလိုက်မယ်ပေါ့နော်ကဲအခုလိုမျိုးလုံရည်ခန်းလာတဲ့အနေထားလေးကိုရောက်ပြီဆိုလို့ရှိရင်တော့ကျွန်စစ်ကကျက်သားကျက်သွားအောင်လို့ပေါ့နော်ရေနွေးလေးအနှဲငယ်ထည့်ပြီးတော့ကြတော့တဲပေးလိုက်ပါမယ်ကဲနောက်ဆုံးမှရေခန်းပြီးတော့စီပြန်လာတဲ့အနေထားလေးရပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒါအနှဲအရသာနဲ့ပြည့်စုံတဲ့ဒီမှာအုံထမင်းနဲ့လည်းအရန်လိုက်ဖက်တဲ့ကျက်သားစီပြန်ဟင်းလုံးချက်ကလေးရပါပြီသူနဲ့လိုက်ဖက်တဲ့တရက်ချင်းတုတ်ကလေးကိုလည်းအခုလိုလီလီရဲ့ကျက်သားရတာဟင်းခတ်မုံလေးနဲ့တုတ်ပေးလိုက်ပါမယ်။ကျော်စစ်ကတော့ဒီမှာငရုတ်သီးစိမ်းလေးရဲ့ကျက်သွန်ဒီပပလီထားလေးကိုထည့်ပေးထားပါဗျ။ကဲအုံထမင်းလေးလည်းကျက်ပြီဆိုတော့ကြတော့အားလုံးအဆင်သင့်ဖြစ်ပြီဆိုတော့စားလိုက်ကြမယ်နော်။အဲဒီမှာအုံထမင်းကိုကျက်သားဟင်းနဲ့စားမယ်။ကျက်သားစီပြန်ဟင်းလေးချက်ထားပါဗျ။လုံးဝမွေးနေရပဲကျက်သားစီပြန်ဟင်းရလဲ။ဟိုးဒါလေးကတရက်ချင်းတုတ်ဒီမှာငရုတ်သီးစိမ်းလေးရဲ့ကျက်သွန်လေးရနဲ့ပေါ့နော်တုတ်ထားပါဗျ။တရက်ချင်းတုတ်ကလေးစားမယ်။ပြောရင်းနဲ့တရေတွေတောင်ကြလာပြီအနံ့တွေကမှွေးတော့ပြီးရင်ဒီမှာဒါလေးကကြတော့ငရုတ်သီးကြော်လေးပေါ့နော်ငရုတ်သီးကြော်လေးပါစားကြပါအောင်ခမရစိတ်စိတ်လေးချက်သားချက်သားဟင်းရဲ့အနှစ်အရာလာနဲ့အောင်တမင်းနဲ့လိုက်နေရောဟာတရားကျင်တုတ်ခလေးနဲ့သူရဲ့အနစ်အရသာကွာရှယ်ပဲပေါ့နော်ဒါဆိုရင်တော်စစ်လေအချားဟင်းကမုံနေပါလေဘာမှထပ်ပြီးတော့ကြတော့တုံးမထားဘူးကျက်သွန်လေးနိုင်နိုင်တဲ့ဥမာကျစစ်ကဒီလီလီရဲ့ပေါ့နော်ဒီကျက်သားအရသာဟင်းခတ်မုံတစ်မျိုးတည်းကိုပဲတုံးထားတာပေါ့နော်အရန်အရသာရှိရဲ့ဒါမျိုးလေးနှက်ပြီးတော့ကြတော့ချက်စားကြည့်ပေါ့နော်သူကကျစစ်တို့ဒီမှာချက်ခင်ကိုသူ့ရဲ့ဒီလီလီရဲ့ကျက်သားအရသာဟင်းခတ်မုံကိုမှထည့်ပြီးတော့ပေါ့နော်ကျစစ်တို့15မိနစ်လောက်နှက်ထားလိုက်နှက်ထားလိုက်လို့ရှိရင်အရသာပိုပြီးပေါ့လွင်တယ်ရှယ်ပဲအဲ့ဒီအတေးချင်တော့တက်တဲ့ဦးလေးနဲ့ဒါမင်းနဲ့ရော်လေးသူကကြက်သားနဲ့အကြိုက်ဆုံးပဲအဲ့မှာကြက်သားအခုလိုမျိုးပေါ့နော်အခါရလုံးပြီးအလွယ်တကူလေးချက်လို့ရတယ်ဆိုတော့ချက်စားကြည့်ပါပြီးရင်တက်ချင်တော့လေးရတယ်မပါမဖြစ်တက်ချင်တော့ဆိုလို့ရှင်လေဒီလီလီရဲ့ကျက်သားရတာဟင်းခတ်မုံလေးနဲ့တုတ်လိုက်တာပေါ့နော်သူကကွက်တီပဲအချိုးလေးရင်နဲ့ပြထားပေးရဲဆိုတော့ကျွန်တော်တို့နှင်းစပြီးတော့ကျတော့ချက်မဲ့သူတွေပြီးရင်ကျော်စစ်သူများသောအပြင်မေးကြတယ်အချိုးဘလောက်ထည့်ရမလဲအချိုးဘလောက်ထည့်ရမလဲဆိုဒီလီလီရဲ့ဟင်းခတ်ရတာကျက်သားမုံကိုတော့ဘာမှထက်ပြီးတော့ကျတော့ထည့်စရာမလိုတော့ဘူးပေါ့နော်ကျွန်တော်တို့ဒီနောက်မှလည်းအချိုးပါပြီးသားဆိုတော့ကျတော့အရင်အဆင်ပြေတယ်ပြီးတော့သူကဟာလာလည်းဖြစ်တယ်ဟာလာဖြစ်တဲ့အတွက်ကြောင့်မလို့လူမျိုးဘာသာမျိုးတွေလည်းစားလို့ရတယ်ပေါ့နော်ใช่ป่ะยังซ่าก้าวเนี่ยจะต้าส่วนจะอยู่เล็กๆไกลไล่มาป่ะเนาะพี่มา
จายูลินเนี่ยด้วยพี่ว่าจะเราเอาท่านไปกันท่านพี่ว่าจะเราซ่าไหมมาซ่าละจาวิพีเดดีองค์ท่านเมนี่โอ้กูรันเซ็กใจแช่ปีซ่าเลยพี่ว่าที่ก้าเราองค์ท่านเมนี่ไลฟ์เพจเราปามาพีดีจัตตาเฮนบ่เนาะจัตตาเฮนโซลูชันเนี่ยจอเซกาดีลิลี่เนี่ยจัตตายาตาเฮนขำมงจัตตามงลีโอต้องพี่ว่าบ่เนาะเรื่องที่กูแช่พี่ว่าจะเราจะตัวพีเดดจะมาทำมือลิแช่พี่ว่าจะเราซ่าจีบาร์ที่เช่นต้องยูดีจอลินเนี่ยโซลูชันไอ้ยังกูพูดไปยานเนี่ยซ่าลูกยังยิงมาเลยทีนี้บล็อกลิโอที่มาไว้ยาปีน้าบล็อกลิมาจะเส้นเนี่ยดูยังพี่ว่าได้ส่งจามเนาะอารมณ์เมตตาบ้า